မင်းသားကြီးချက်ကီချန်နဲ့အလွန်တွဲညီခဲ့ကြတဲ့မင်းသားကြီးနှစ်ဦး။အောင်မြင်နေသူတိုင်းရဲ့နောက်ွယ်တိုင်းမှာ supporting အားကောင်းတဲ့မိတ်ဆွေတငယ်ချင်းမိသားစုတိုင်းဝိုင်းဆိုတာအမြဲရှိသမဲပါ။ငွေအားနဲ့ထောက်ပံ့တာကမှ supporting လုပ်ပေးတာမျိုးမဟုတ်ပါဘူး။စကားလေးတစ်ခုနဲ့တင်လေလူတစ်ယောက်အတွက်ခွန်အားဖြစ်စေသလိုအရာရာကိုစိတ်တက်ကြမှိုင်းတွေနေတဲ့သူတွေကိုတောင်အားတက်စေနိုင်ပါလေ။ကျွန်တော်တို့နှစ်သက်သဘောကျရတဲ့ရုပ်ရှင်စကားတွေရဲ့အတိတ်ကအခရာဖြစ်တဲ့မင်းသားမင်းသမီးတွေအတွက်လည်းဒီလိုပါပဲ။မင်းသားမင်းသမီးတွေကြာရစရုပ်ကိုပိုင်ပိုင်နိုင်နိုင်ထီထီမီမီတရုပ်ဆောင်နိုင်ကြတာလေသူတို့ရဲ့ပင်ကိုရည်ချင်းတွေပြင်းနောက်ထပ်အရာတစ်ခုလည်းရှိလို့နေပါဗျ။အဲ့ဒါကတော့ဇက်ပိုးဆိုတဲ့လူသားတွေပါ။မင်းသားမင်းသမီးတွေထက်အရေးမကြီးပေမဲ့သူတို့ရဲ့ရိုးဟာလည်းဇလန်တပုတ်မှာမင်းသားမင်းသမီးတွေနီးပါအရေးပါလို့နေပါဗျ။မင်းသားမင်းသမီးတွေရဲ့ emotion နဲ့အတင်ပိုင်းကိုဂိတ်ဆုံးထိရောက်ဘေးကနေပံ့ပိုးပေးနေရတာမို့ရုပ်ရှင်လောကအတွက်မရှိမဖြစ်အားသေးတစ်ခွက်ပါ။နိုင်ငံတကာဇက်ပိုးတရုပ်ဆောင်ပေါင်းများစွာတွေကမှကဘာကျော်ကွန်ဖူပညာရှင်မင်းသားကြီးဂျက်ကီချန်နဲ့တူဇကာပေါင်းများများစွာမှာအတွဲညီညီပါဝင်တရုပ်ဆောင်ခဲ့ကြတဲ့ဇက်ပိုမင်းသားကြီးနှစ်ဦးဖြစ်တဲ့ယွမ်ပြောင်းနဲ့ဟုန်ချင်းပေါင်တို့ကိုတော့တီးကြလိမ့်မယ်လို့ထင်ပါတယ်။မင်္ဂလာပါထော့မဂဇင်းကနေပြန်လဲကြိုဆိုလိုက်ပါတယ်။ယခုပထမဆုံးတင်ဆက်ပေးသွားမှာကတော့မင်းသားကြီးယွမ်ပြောင်းချောင်းကိုဦးစွာတင်ပြပေးသွားမှာဖြစ်ပါတယ်။မင်းသားကြီးယွမ်ပြောင်းကို1958ခုနှစ်ဇူလိုင်လ26ရက်နေ့မှာဗြိတိရှ်ပိုင်းဟောင်ကောင်နိုင်ငံမှာပဲမွေးဖွားခဲ့ပါတယ်။သူရဲ့ငယ်နမေကတော့ဟာလင်ချုံမဲဖြစ်ပါတယ်။သူဟာသားသမီး၈ဦးနဲ့၅ယောက်မြောက်တားရတနာပဲဖြစ်ပါတယ်။ရွံမြောင်းတက်၆နှစ်သားရွယ်ရောက်မှာတော့ပေကျင်းအော်ပရာကျောင်းရဲ့တရုတ်ပြဆက်အကယ်ဒမီမှာစတင်တက်ရောက်ခဲ့ပါတယ်။အနုပညာနမေကိုတော့ရွံပြောင်းလို့မဲခဲ့ပါတယ်။ကြောင်တန်းနေစဉ်သူ့ရဲ့အတန်းပေါ်တွေကတော့အခြားသူတွေမဟုတ်ပါဘူး။ကဘာကျော်ကွန်ဖူမင်းသားကြီးဂျက်ကီချန်နဲ့နမေကျော်မင်းသားကြီးဟုန်ချင်းပေါင်းရွံခွေရွံဟွာတို့ပဲဖြစ်ပါတယ်။ဒါပြင်သူဟာအချားများစွာသောရွယ်တူကလေးများနဲ့လည်းအလွန်ကိုမရင်းနေသူပါ။သူတို့တငယ်ချင်းအုပ်စုဟာဆရာကြီးရီကျွံ့ရွံ့လက်အောက်တွင်လေ့ကျင့်တင်ညာခဲ့ကြရပါတယ်။ဂျက်ကီချန်ရဲ့ကိုယ်ရေးအထုပ်ပတ်တီစာအုပ်ထဲမှာရေးသားထားပုံအရရွံပြောင်းဟာတင်တဲ့ပထမနေ့မှာပဲသူ့ကိုဆရာဖြစ်သူကနောက်ကျွန်းပစ်ခန်းရာကောင်းမွန်စွာနဲ့တတိတသက်ကျွန်းပစ်ပြနိုင်ခဲ့တယ်လို့သိရပါတယ်။ရွံပြောင်းဟာတရုတ်ပြဆက်အကယ်ဒမီမှာအသက်16နှစ်ထိနေခဲ့ပါတယ်။အဲဒီနောက်မှာတော့ကျောင်းကနေထွက်ခဲ့ပြီးတငယ်ချင်းဖြစ်သူဟုန်ကျင်းပေါင်းနဲ့တူဟောင်ကောင်ရုပ်ရှင်လောကတည်းသို့ဝင်ရောက်ကစတန်တီထွင်သူတိုင်ပညာရှင်ရုပ်ရှင်တရုပ်ဆောင်ဖြင့်အတန်မူအကြောင်းမှုတွေကိုစတင်ခဲ့ပါတယ်။ရွံပြောင်းဟာကိုခန့်ပညာတိုင်ပညာရှင်စတန်သမားရုပ်ရှင်တရုပ်ဆောင်ဖြစ်တဲ့ဟောင်ကောင်ရုပ်ရှင်လောကထဲမှာထင်ရှားလာသူပါ။ဂျွမ်ဘာတက်ပညာနဲ့တရုတ်တိုင်းပညာတွေဘက်မှလည်းတစ်ပတ်ကန့်ခတ်ထိုးချွန်သူဖြစ်ပါတယ်။ရုပ်ရှင်ကပေါင်း80ကျော်မှလည်းစတန်သမားဖြစ်ရောရုပ်ရှင်ဇာတ်လမ်းတွေအရှင်တိုင်းကွက်များကိုဖန်တီးပေးရသူဖြစ်ပါပါဝင်လုပ်ကိုင်ခဲ့ပါတယ်။ရွံပြောင်းဟာပေကျင်းအော်ပရာကြောင်းတက်ခဲ့တဲ့အခါကတရုတ်ပြဆက်အကယ်ဒမီမေဂျာဘက်မှညီနောင်ခုနှစ်ဦးထဲမှလည်းတဦးအပါအဝင်ပဲဖြစ်ပါတယ်။ထို့ညီနောင်ခုနှစ်ဦးထဲမှလည်းဟုန်ကျင်းပေါင်းဂျက်ကီချန်တို့လိုရုပ်ရှင်လောကထဲမှာခင်ရတဲ့ညီကိုတွေပါဝင်တာပဲဖြစ်ပါတယ်။ရွံပြောင်းပါဝင်တရုတ်ဆောင်ခဲ့တဲ့ရုပ်ရှင်ဇာတ်ကားအရေးအတွက်ကတော့130ကျော်ပါတယ်။ဟောင်ကောင်ရဲ့ Channel Line တစ်ခုဖြစ်တဲ့ DVB အတွက်လည်းဇာတ်လမ်းတွေရှိခုမှပါဝင်တရုတ်ဆောင်ခဲ့ပါသေးတယ်။1983ခုနှစ်မှာ The Prodigation 1984ခုနှစ်မှာ Winner and Sinner ရုပ်ရှင်ကားများနဲ့အကောင်းဆုံးရုပ်ရှင်တိုင်းကွက်ဆုကိုရရှိခဲ့ပါတယ်။ရွံမြောင်းဟာ DD Fan Call Fan Su ဟာနဲ့1984ခုနှစ်မှာအိမ်တော်ပြုခဲ့ပါတယ်။တသမီနှစ်ဦးထွန်းကားခဲ့ပါတယ်။တမီးကြီးဖြစ်သူယူပွေကို1986ခုနှစ်မှာမွေးဖွားခဲ့ပြီးတဖြစ်သူမင်ဆက်ကိုတော့1988ခုနှစ်မှာမွေးခဲ့ပါတယ်။ရွံမြောင်းဟာခေါင်းရရတာကိုလည်းအလွန်ဝါသနာထုံးသူပါရွံပြောင်းတို့မိသားစုဟာကနေဒါနိုင်ငံမှာအိမ်ဝယ်ထားပြီးအခြေချနေထိုင်လျက်ရှိပါတယ်။နောက်တစ်ယောက်ကတော့ဂျက်ကီချန်ရဲ့ပါတနာကောင်းဆမ်မိုဝမ်အကြောင်းပဲဖြစ်ပါတယ်။ဆမ်မိုဝမ်လို့လူသိများတဲ့ဟုန်ကျင်းပေါင်ကို1952ခုနှစ်ဇန်နဝါရီလ9ရက်နေ့မှာဗြိတိရှ်ပိုင်းဟောင်ကောင်မှာပဲမွေးဖွားခဲ့ပါတယ်။ဟောင်ကောင်ရုပ်ရှင်မင်းသားကိုခန့်ပညာရှင်ရုပ်ရှင်ထုတ်လုပ်သူနဲ့ဒရိုက်တာတူဖြစ်ထင်ရှားပြီးကိုခန့်ပညာဇာတ်ကားလောကနဲ့ဟောင်ကောင်အရှင်ရုပ်ရှင်လောကမှာလူသိများပါတယ်။ဂျက်ကီချန်နဲ့တခြားသောတရုတ်ဆောင်များအတွက်တိုက်ခိုက်ရေးအရှင်ပြောက်ကွက်များကိုတီထွင်ပေးသူလည်းဖြစ်ပါတယ်။ဆမ်မိုဟန်ဟာ1989နှစ်များအတွင်းမှာတော့ဟောင်ကောင်နယူးဝေးလှုပ်ရှားမှုကိုဦးဆောင်ခဲ့သူဖြစ်ပြီးကိုခန့်ပညာမျိုးစောက်ကိုပြန်လည်စမ်းသစ်ဖို့ရန်အတွက်ကူညီပေးခဲ့ပါတယ်။သူဟာဟောင်ကောင်ရုပ်ရှင်လုပ်ငန်းတွေမှာတွင်စတင်ပါဝင်လာခဲ့ပြီးသူထုတ်လုပ်တဲ့ဇာတ်ကားများမှာကိုယ်တိုင်ပါဝင်တရုတ်ဆောင်ခြင်းသို့မဟုတ်ထုတ်လုပ်ရေးအဖွဲ့သားများကိုအခန်းကဏ္ဍများမျှဝေပေးခြင်းအစရှိသဖြင့်သူ့ရဲ့လုပ်ဖော်ကိုင်မများပေါ်နေရာပေးညာတာတနာတက်မှုကြောင့်များစွာဂုဏ်ပြုချီးကျူးခံခဲ့ရပါတယ်။ဆမ်မိုဝမ်နဲ့ဂျက်ကီချန်တို့နှစ်ဦးစလုံးကိုတရုတ်လိုတာကောပစ်ဘရာဒါလို့အထိပ္ပယ်ရတဲ့အကိုကြီးတွေလို့သူတို့ရဲ့ညီကိုတွေကမကြာခဏပြောလို့ရှိကြပြီးဖွမ်ကတော့ကွန်ဖူညီကိုများထဲမှာအကြီးဆုံးဖြစ်တာမို့လုပ်ငန်းတွေဘယ်ထဲမှာလဲပထမဆုံးအမှတ်အသားပြုခံရသူဖြစ်တာကြောင့်သူကိုတာကောတာအကိုကြီးဆုံးလို့အထိပ္ပယ်ရတဲ့ Big Brother သူမဟုတ် biggest brick brother လို့ပြောင်းလဲခေါ်ဆိုခဲ့ကြပါဗျ။ဆမ်မိုဝမ်ဟာအနုပညာမျိုးလဲအလွန်တောင့်သူတူပါ။
ဟောင်ကောင်မှာမွေးဖွားခဲ့တဲ့ဟွမ်ရဲ့မိဘနှစ်ပါးစလုံးကပြည်တွင်းရုပ်ရှင်လုပ်ငန်းတွေမှာအနုပညာရှင်တွေဖြစ်လောက်ကင်နေကြတာမို့ဟွမ်ဟာအဖိုးနဲ့ဖွားရဲ့အုတ်ထဲမှုအောက်မှာပဲအရွယ်ရောက်ခဲ့ရသူပါဟွမ်ရဲ့အဖွားကတော့တိုင်းပညာရှင်မင်းသမီးကြီးချင်းစစ်အန်ဖြစ်ပြီးအဖိုးဖြစ်သူကတော့ဒရိုက်တာဟွမ်ချင်းဟိုပဲဖြစ်ပါတယ်ဟွမ်က1962ခုနှစ်မှာတော့ဟောင်ကောင်ရှိပီကင်းအော်ပရာကျောင်းတစ်ခုဖြစ်တဲ့တရုတ်ပြဿနာအကယ်ဒမီကိုဝင်ရောက်ခဲ့ပါတယ်သူဒီကျောင်းကိုဝင်ရောက်ဖြစ်ခဲ့တာကတော့သူ့အဖိုးဖွားရဲ့မိဆွေတွေထံကနေကျောင်းရဲ့တရင်ကိုကြားခဲ့ရပြီးစိတ်ဝင်စားသွားကစတင်ဆက်တွေ့ခဲ့တာပဲဖြစ်ပါတယ်အဲဒီမှာပဲမင်းသားကြီးဂျက်ကီချန်ရွှေမြောင်တို့နဲ့စတင်တွေ့ဆုံကတွေ့တောက်ညီကိုများတစ်ဖွဲ့အလွန်ကမှခင်မင်ခဲ့ကြပါတယ်အော်ပရာကျောင်းကိုဆရာကြီးယူဂျင်းရွမ်ကဦးစီးခဲ့တာပဲဖြစ်ပါတယ်ရွမ်လင်မီနဲ့ကြော်ကြနေတဲ့ဟွမ်ဟာ7 Little Fortune ဖျော်ဖြေအဖွဲ့ရဲ့အစောဆုံးအဖွဲ့ဝင်ဖြစ်လာခဲ့ပါတယ်အဖွဲ့ထဲမှာတော့သူ့ရဲ့ပြိုင်ဘက်ကယွမ်လိုပါယွမ်လိုကတော့တခြားသူမဟုတ်ပါဘူးနိုင်ငံကျော်စူပါစတာမင်းသားကြီးဂျက်ကီချန်ပဲဖြစ်ပါတယ်။ဟောင်ကောင်ရုပ်ရှင်လုပ်ငန်းတွေနဲ့အဆက်ဆက်ရှိတဲ့ဆရာတူကခွမ်တက်ဆလင်းနေရွယ်မှာရုပ်ရှင်စတန်ပြဖို့ရအတွက်ရွေးချယ်ခဲ့ပါတယ်။လုပ်ငန်းခွင်ထဲမှာရှောင်းလန်းနေရင်ရုပ်ရှင်ပေါ်စိတ်ဝင်စားမှုကတစားတစ်တစားတိုးလာခဲ့ပြီးဖလင်ကင်မရာတွေရဲ့လဲပတ်မှုတွေကိုအလွန်စိတ်ဝင်စားလာခဲ့ပါတယ်။အဖွဲ့ရဲ့အကြီးဆုံးအကိုကြီးနေနဲ့ခွမ်ဟာသူ့ရဲ့အော်ပရာကျောင်းမှာညီကိုများကိုမော်ဘိုးပေးခြင်းမျိုးတွေကိုလည်းပြုလုပ်ခဲ့ပြီးငွေတငွေချင်းများကိုအလွန်ချစ်ခင်အားပေးခဲ့သူပါ။သူအသက်16နှစ်အကယ်ဒမီမှာမထွက်ခွာမိချိန်မှာတော့ဟွမ်ဟာသူစတန်ပြောက်ကွက်တွေပြစင်ကရရှိခဲ့တဲ့တန်ရာတချို့ကြောင့်အိယာပေါ်မှာသာအချိန်ကြာမြင့်စွာကုန်ဆုံးခဲ့ရတာမို့သူ့ရဲ့ကိုယ်လေးချိန်တွေဟာလည်းတိုးလာခဲ့ပါတယ်။စတန်သမားဖြစ်ရုပ်ရှင်လောကထဲမှာကျင်းလည်ခဲ့ပြီးနာမည်ကျတရုတ်ကာတွန်းဆက်ကောင်ဆန်မိုးဆိုတဲ့အမည်ပြောင်ကိုရရှိခဲ့ပါတယ်။ဟွမ်ဟာရုပ်ရှင်မင်းသားမဖြစ်ခင်ချိန်ကဝေးလို့အမည်ရတဲ့ပော့ပန်တစ်ခုကိုလည်းထောင်ခဲ့ပူပါတယ်။ဟွမ်ဟာအန်အောဆရာကောင်းလောက်အောင်တော်လက်ပြီးကြောက်စရာကောင်းတဲ့ကိုခံပညာရှင်တစ်ယောက်ပါ။သူမျက်နှာရဲ့ညာဘက်ကျမှာစဝိုင်းဘုံအမယိုတစ်ခုဟာနှက်ခမ်းရဲ့အထက်နားမှာရှိပါတယ်။ဝမ်ဟာသူ့ရဲ့ရုပ်ရှင်တရုပ်ဆောင်ဘုံအစောပိုင်းကာလများမှာနိုင်ကလက်တစ်ခုရဲ့အပြင်ဘက်မှာရှိတဲ့လမ်းဘေးတိုက်ပွဲများမှာပါဝင်တိုက်ခိုက်ခဲ့ပြီးကိုလာပလင်းခွဲဖြစ်လဲအထိုးခံခဲ့ရပူပါတယ်။2009ခုနှစ်ဩဂုတ်လ5ရက်နေ့မှာဝမ်ဟာကွမ်တုံပြည်နယ်ဖော်ရှန်မှာ IBMAN 2စကားတွေရိုက်ကူးရေးတွေပြုလုပ်နေစဉ်နေမကောင်းဖြစ်ခဲ့ပူပြီးနှလုံးခွဲစိတ်ခဲ့ရပါတယ်။ကြံခိုင်လို့မီလုပ်ငန်းခွင်မှာအလွန်ပျော်လွန်းတက်တဲ့ဝမ်ဟာစေယုံကစင်ပြီးရပ်ပိုင်းတွင်းမှာပဲအလုပ်ပြန်ဆင်ခဲ့ပါတယ်။ဟွမ်ဟာ1983ခုနှစ်မှာတော့ကိုရီးယားလူမျိုးအမျိုးသမီးဂျိုအွန်းအုပ်နဲ့လက်ထပ်ခဲ့ပါတယ်။ဇနီးဖြစ်သူနဲ့ကကိုရီးယားမှာရိုက်ကူးရေးပြုလုပ်ခဲ့စဉ်မှာတွေ့ဆုံခဲ့တာဖြစ်ပြီးသူနဲ့ချစ်သူဖြစ်ပြီးနောက်ပိုင်းမှာတော့ဇနီးဖြစ်သူကိုသူ့ရဲ့လက်ထောက်ဖြစ်ထားရှိခဲ့ပါတယ်။သူတို့ဇနီးမောင်နှံဟာတား၃ယောက်ထွန်းကားခဲ့ပါတယ်။တားကြီးဆုံးထင်မင်းတင်မီဟွမ်ကိုတော့1984ခုနှစ်မှာမွေးဖွားခဲ့ပြီးထင်ချုံဂျင်မဝန်ကိုတော့1989ခုနှစ်နဲ့အငယ်ဆုံးသားဖြစ်သူဆမ်မီဝန်ကိုတော့1989ခုနှစ်အငယ်ဆုံးသမီးဖြစ်သူစတီဖန်နီဝန်ကိုတော့1983ခုနှစ်မှာမွေးဖွားခဲ့ကြပါတယ်။ဟွမ်နဲ့ဇနီးဖြစ်သူတို့ကတော့1994ခုနှစ်မှာနှစ်ဦးသဘောတူကွာရှင်ခဲ့ကြပါတယ်။1995ခုနှစ်တွင်မော်ဒယ်မင်းသမီးဂျိုစီဂေါ်ဒန်ဂျီနဲ့လက်ထပ်ခဲ့ကဒုတိယမြောက်အိမ်တော်ကိုထပ်မံတည်ထောင်ခဲ့ပါတယ်။ဂေါ်ဒန်ဂျီဟာဟွမ်ရဲ့ရုပ်ရှင်တွေဖြစ်တဲ့Eastern Kono 1986 Spooky Spooky 1988 Paper Marriage 1988နဲ့ Shishu Straight 1990တို့မှာပါဝင်တရုပ်ဆောင်ခဲ့ပူပါတယ်။ဟွမ်မှာတာကြီးဖြစ်သူ Temi Wan နဲ့လေ Shuffleland Legion of the Dragon နဲ့ Kung Fu Shadow မှာလည်းတာဖာနှစ်ယောက်အတွဲညီညီပါဝင်တရုပ်ဆောင်ခဲ့ကြပါတယ်။ထမမီဟွမ်ရဲ့ဇလန်တွေတခုဖြစ်တဲ့ Marshall Law မှာလည်းပါဝင်တရုပ်ဆောင်ခဲ့ပါတယ်။တမီဖြစ်သူ Sammy Wan Charlie Poole လို့အမည်ရတဲ့ဇာတ်ကားမှာလည်း Parking ဖြစ်သူဟွမ်နဲ့တူပါဝင်တရုပ်ဆောင်ခဲ့ပါတယ်။ဝမ်ဟာဟောင်ကောင်အဗန်ဒီယောစတာမှာဂုံပြုခံထားရတဲ့အနုပညာရှင်များထဲမှာတဦးပဲဖြစ်ပါတယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့အားလုံးကိုကျေးဇူးတင်ပါတယ်။စိတ်ဝင်စားဖို့ရများနဲ့ဗဟုသုတများကိုကျွန်တော်တို့ရဲ့ထောက်မကစင် YouTube Channel နဲ့ Facebook Page လေးမှာအမြင့်မပြတ်တင်ဆက်ပေးနေတာမို့ Subscribe နဲ့ Like and Follow လေးပြုလုပ်ပေးခဲ့ကြပါအောင်ခင်ဗျာ။အားလုံးကိုကျေးဇူးထူးတင်ရှိပါတယ်ခင်ဗျာ။